ဒါ Redmi Note 40 Pro တွေလား။တော်ပဲဒီကောင်ကိုလိုက်ရှာနေရတယ်။ပြီးတော့ဈေးလည်းကျသွားတယ်ဆို။ဒါ Redmi Note 40 Pro မဟုတ်ဘူးဗျာ။ဒီကောင်လေးကဒီမဲ့ပါပါကြစ်ကြစ်လေးနဲ့ကင်ရမှာ Redmi Note 50 Note 40 Pro မကင်နဲ့တော့မှန်ခုံးမှန်လက်ပွေနဲ့သုံးရမယ် Redmi Note 50 battery လဲ9800ပါမယ် chipset ကလည်း Snapdragon 6 Gen 3နဲ့ Note 40 Pro ထက်ကိုပါပြီးတော့ထွက်လာတဲ့ Redmi Note 50မှန်ခုံးမှန်လက်ပွေလေးနဲ့ကင်ရမယ် RAM 6 128GB ရှိတယ် RAM 8 128GB ရှိတယ် RAM 8 256GB ရှိတယ်ဈေးနှုန်းလေးတွေကလည်းတော်တော်လေးကိုတန်သွားပြီဗျာ Redmi Note 50 RAM 6 128GB ဆိုကျွန်တော်ရွှေမန်းလေး mobile မှာ 8,4500 ပဲရှိမယ် RAM 8 128GB ဆိုရင် 8,9500 နဲ့ RAM 8 256GB ဆိုရင် 9,9500 အယောင်ဆုံးကာလာဆုံးစိတ်ကြိုက်ရွေးချယ်ပြီးဝယ်ယူအားပေးလို့ရတယ်ဗျာအရွှေမန်းလေး mobile မှာအရန်တဲ့ဈေးနှုန်းလေးနဲ့ပါကင်လေးတွေဝယ်လို့ရမယ့်ပြင်ကုန်မှာဒါမျိုးpower bank လေးပါလက်ဆောင်ရအောင်မှာဆိုတော့လုံးဝတန်သွားပြီဗျဈေးနှုန်းလေးကလည်းတော်တော်လေးကိုတန်မယ်လက်ဆောင်လေးလည်းရမယ်လုံးဝကိုတန်တယ်ကျွန်တော်ရွှေမန်းလေး mobile Note 50 series တွေကတော့ Note 50 Note 50 Pro Note 50 Pro Plus မော်ဒယ်ဆုံးရှိတယ်ဗျနော်အယောင်းဝယ်အလဲထက်တော့စိတ်တန်းကြဆောင်ရွက်ပေးတယ်တော့ဝယ်အားပေးခြင်းနဲ့ဆိုကျွန်တော်တို့ရဲ့ရွှေမန်းလေးအမကန်ဖုန်းစကန်35လမ်း0304ကြာမန်းလေးမျိုးမှာလာပြီးတော့ဝယ်အားပေးလို့ရပါတယ်ဖုန်းနံပါတ်လေးက399256539199လေးပါနော်အားလုံးကျေးဇူးပါ